Enklava. Enclava, a Rome. အင်္ဂလာပါဗျာဘသူတွေဘလောက်ပဲဆဲကြဆဲကြဘလောက်ပဲပါရီပဲပြောကြပြောကြဘလောက်ပဲတိုက်ခိုက်ကြတိုက်ခိုက်ကြခွင့်လွန်ပါလေမေတ္တာတရားတစ်ခုတည်းလင်းအရန်အေးချမ်းနဲ့စိတ်ပါလို့အဲ့မေတ္တာတရားရဲ့ခံစားမှုကိုအားလုံးပဲခံစားရမယ့်အချိန်မှာအေဂျင့်မှုကိုတွေ့ပါလိမ့်မယ်ဖျားတရားလောက်ကြပါဘာသာရေးမမေ့ပါနဲ့ကျန်တာတော့ဘာမှအများကြီးမပြောချင်ဘူးပေါ့နော်အခုလေအဲနေ့လေအသတိပေးလိုက်တဲ့ဟာပေါ့နော်နေ့လေအသတိပေးလိုက်တဲ့ဟာအဲတနိုင်ငံလုံးပောက်သွားပြီတရီးမီဒီယာတွေဝက်ဆိုက်တွေအနေနဲ့ပေါ်ပြနေပြီနော်တရီးမီဒီယာဝက်ဆိုက်တွေအနေနဲ့ပေါ်ပြနေပြီအာလက်ခံတဲ့လူတွေရောဆဲတဲ့လူတွေရောမနာလိုတဲ့လူတွေရောတိုက်ခိုက်တဲ့လူတွေရောအိုးစုံလို့စုံလို့ပါပဲအများကြီးပါပဲဒါပေမဲ့ဒီ page တစ်ခုကိုကြည့်ပြီးတော့မှဒီ comment นี่ကြည့်ပြီးတော့မှပြည်သူလူထုကိုကြည့်ပြီးတော့ပေါ့เนาะအဓိကကတော့ပြည်သူလူထုကိုကြည့်ပြီးတော့မှစိတ်ပိုင်းဆိုင်ရာအင်မတန်ရင့်ကျက်လာပါတယ်ခန္ဒီပါရမီလည်းအင်မတန်ရင့်ကျက်လာပါတယ်ခန္ဓာရည်ပိုရှိလာတယ်တမာတိအားပေါ့เนาะတမာတိအားပိုတက်လာတယ်တမာတိအားပိုပြီးမြင့်လာတယ်လှုပ်ကြည့်ပါဘာသာရေးကိုလှုပ်ကြည့်ပါမြတ်တာတရားရဲ့စိတ်ရဲ့အနောက်ကိုလိုက်ကြည့်ပါခံစားရပါမယ်အဲ့မြတ်တာတရားဒီအင်မတန်အေးချမ်းနေအင်မတန်စိတ်ချမ်းသာတယ်ဆိုတာကိုဗုဒ္ဓဘာသာဝင်မြန်မာလူမျိုးညီကိုမောင်နှမများလက်တွေ့တွေ့ရှိရပါမယ်နော်မနက်ကဖျားနဲ့ပတ်သက်ပြီးတော့နမိတ်ဒါနမိတ်ပြတာအဲပြီးတော့ဒါ project game မှာလည်းအပြည့်မရှိပါဘူးဒါပြောမယ်ဆိုလို့ရှိရင်ပေါ့နော်သူတို့မတိလိုက်တဲ့အတွက်ကိုရီးယားနိုင်ငံရဲ့ဒါ season 2ကလည်းတောင်းပန်ပြီးပြီသူတို့ပွဲ season 2ကလည်းတောင်းပန်ပြီးပြီ project game ကိုယ်တိုင်ကလည်းတောင်းပန်ပြီးပြီဒါဖြစ်ချိန်တန်လို့ဖြစ်သွားတာပြတ်ချိန်တန်ရင်ပြတ်မှာပဲပေါ့နော်ကျွန်တော်တို့ဒီနိုင်ငံအနေနဲ့လူမျိုးတွေအနေနဲ့ထပ်ပြီးတော့ရှုံချတိုက်ခိုက်နေစရာမှမလိုတော့တာပေါ့เนาะမြတ်တာတရားအယံကို
powerful ဖြစ်တဲ့လက်ဒါအဲဘယ်လိုခေါ်မလဲခံစားချက်ပေါ့နော်ခံစားချက်တစ်ခုပါမေတ္တာထားကြည့်ပါအခုဆိုရင်ကျွန်တော်ဒီ page ကိုတုံးနေပေါ့နော်ဒီ comment တွေတတိုင်းတပြည်လုံးကကျွန်တော်တို့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအားလုံးကြည့်ပြီးတော့မှကျွန်တော်တမာတိအားပို့တက်လာတယ်လို့ကျွန်တော်ခံစားရတယ်ဘာလို့လဲဆိုတော့ဆဲကြတယ်အမျိုးမျိုးတိုက်ခိုက်ကြတယ်မနာလိုကြတယ်ကျွန်တော်တယောက်ချင်းစီတိုင်းကိုအကုန်လုံးခွင့်လွှတ်တယ်ကျွန်တော်စိတ်မဆိုးဘူးကျွန်တော်ရင်ထဲမှာဘာမှမရှိဘူးကျွန်တော်မလောင်ဘူးတည်လားမိတ်ဆွေတို့လောင်နေတာတွေကြည့်ပြီးတော့မှကျွန်တော်အရန်ခီးယူနာတက်မိတယ်အရန်တနာမိတယ်ဒေါသထွက်လို့ရှိရင်ဒေါသအရင်ဆုံးစထွက်လာလို့ရှိရင်စထွက်တဲ့လူကအရင်ဆုံးလောင်အောင်လောင်ရတာလीဒေါသအထွက်ခံရတဲ့လူကနောက်မှလောင်တာအရင်ဆုံးစပြီးဒေါသစထွက်တဲ့လူကလောင်ရတာပေါ့နော်အဲ့ဒီအတွက်ခန္ဒီပါရမီကိုတမာတိအားကိုပို့ပြီးတော့မှရင့်တန်လာအောင်ပို့ပြီးတော့မှတည်ငြိမ်လာအောင်ပို့ပြီးခံနိုင်ရရှိလာအောင်နေတတ်လာတယ်ကြင်ကြံနေထိုင်တတ်လာတယ်ဘာလို့လို့ဆိုမိတ်ဆွေတို့စဉ်းစားကြည့်ကြည့်ဒီခန္ဓာကိုယ်ကြီးကကျွန်တော်တို့ဒီမှာနေမကောင်းထိုင်မသာဖြစ်တဲ့အချိန်မှာထားခဲ့ကြရမှာတနေ့တင်တစ်ချိန်ချင်းမှာတရက်ရက်မှာတစ်ချိန်ချင်းမှာတေးမှာပဲတေးသွားမှာပဲအတ္တ ड़ी မာနာ ड़ी ဒေါသ ड़ी လောဘ ड़ी မောဟ ड़ीထားခဲ့ရမှာเนาะအကုံထားခဲ့ရမှာမျက်လုံးမျက်စိအောက်တင်တဖြုတ်ဖြုတ်နဲ့အကုံတည်နေကြတယ်เนาะတောင်ဝေကရစရာကောင်းပါလေပူလောင်ပါလေအရင်ဆုံးကိုကိုတိုင်းပူလောင်ရတာပါเนาะအဲ့တော့ဘာပဲပြောဆဲလို့ hot ဖြစ်သွားတာပဲဖြစ်ဖြစ် share လို့ hot ဖြစ်သွားတာပဲဖြစ်ဖြစ်စကားတွေလာရနော်ဆဲလို့ hot ဖြစ်သွားတာပဲဖြစ်ဖြစ် share လို့ hot ဖြစ်သွားတာပဲဖြစ်ဖြစ်အလေဘာပဲပြောတတိုင်းတပြည်လုံးကပြည်သူပြည်သားညီကုံပေါင်းနှမတွေကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်အများကြီးကျေးဇူးတင်ပါတယ်ဟုတ်တယ် skin နဲ့ပတ်သက်ပြီးတော့လေကျွန်တော်အများအားမေးမေးကြရတယ်တော်တော်များများပါเนาะတကယ်တော့ကျွန်တော်ဒါအဓိကကျွန်တော်အကြောင်းရင်းရှိပါတယ် skin ခုလိုမျိုးလာတယ်ပေါ့เนาะဒါညလူငယ်လေးတွေပေါ့အဓိကတော့လူငယ်လေးတွေတော်တော်များများကျွန်တော်လာမေးကြတယ် skin ဘာလို့လာတာလဲမျက်နှာဘာလို့ဖြူတာလဲပေါ့เนาะ message မှာပို့ပို့ပြီးလာမေးကြတယ်အဓိကကျွန်တော်အချက်တစ်ချက်ပဲကျွန်တော်လျှော့ဝှက်ချက်ကိုပြောပြမယ်เนาะ skin ဖြူတဲ့အကြောင်းရင်းမျက်နှာကြည်တဲ့အကြောင်းရင်းကတစ်ချက်ပဲပြောပြမယ်လျှို့ဝှက်ချက်တစ်ချက်ပဲရှိရကျွန်တော်မှာ skin ဖြူတဲ့အကြောင်းရင်းကျွန်တော်ဘာသာရေးလုပ်လို့ပါလို့เนาะကျွန်တော်ရဲ့အတွင်းထဲကလာတဲ့ frequency ကို energy ကိုကျွန်တော်အေးအောင်ထားလို့ပါအေးချမ်းအောင်ထားလို့ပါအဲ့ဒီအေးချမ်းလာအတွင်းထဲကနေလာတဲ့ခန္ဓာကိုယ်အတွင်းထဲကနေလာတဲ့ frequency ကလူတစ်ယောက်ရဲ့မျက်နှာမှာလိမ်လို့မရပါဘူးပေါ်ပါတယ်မြစ်တာဓာတ်ပေါ့နော်မြစ်တာဓာတ်ကအေးနေတာဘသူအပေါ်မှာမတိုက်ခိုက်စိတ်မနာလိုစိတ်ဒေါသစိတ်မောဟစိတ်မလောင်မြိုက်တဲ့စိတ်တွေဘာမှမရှိဘူးတိလားဒါပေမဲ့လွယ်လွယ်တော့မရဘူးတိလားမိတ်ဆွေတို့နော်လွယ်လွယ်တော့မရဘူးအဲ့ဒီစိတ်ကိုထားနိုင်မှုအတွက်ကိုကျင့်စဉ်တွေကျင့်ရတယ်တမထတွေကျင့်ရတယ်ဝိပဿနာတွေကျင့်ရတယ်တရားတွေနာရတယ်YouTube မှာတရားတွေနာရတယ်စာအုပ်နဲ့ဝိပဿနာတွေကိုကျင့်ရတယ် YouTube ကနေပြီးတော့ဆရာတော်ဘုရားကြီးတွေရဲ့တရားတွေကိုတရားကျင့်စဉ်တွေကိုနားထောင်ပြီးတော့တရားတွေကျင့်ရတယ်အဲ့ဒါကျွန်တော်ရဲ့လျှို့ဝှက်ချက်ပါပဲမိတ်ဆွေတို့ကျွန်တော်မျက်နှာတော်တော်များများလာမေးကြတယ်တချို့တချို့ပေါ့နော်တော်တော်များများလာမေးကြတယ်မျက်နှာ original ဖြူတာလားမျက်နှာက original ဖွေးတာလားဆိုပြီးတော့မှလာမေးကြတယ်လျှို့ဝှက်ချက်တစ်ချက်ပဲရှိတယ်ကျွန်တော်ဘာသာရေးအရန်လုပ်လို့ပါကျွန်တော်ရဲ့လျှို့ဝှက်ချက်ဒီကျွန်တော်စိတ်နှလုံးအတွင်းထဲမှာကျွန်တော်အေးချမ်းအောင်နေလို့ပါကျွန်တော်ဘု து ့ကိုမှမတိုက်ခိုက်ဘူးကျွန်တော်ဘု து ဘ
ဘဝအကြောင်းလေးကိုမှကျွန်တော်စိတ်မဝင်စားဘူးလောကီနဲ့လောကုတ္တရာကိုနှစ်ခုကိုရှင်ထိုးပြီးတော့ချိန်ပြီးတော့မှကျွန်တော်ဖြတ်တန်းတယ်ဘဝရေးရာတွေကိုလည်းမဖြတ်တန်းလို့မရဘူးကြုံရမယ်ဆုံရမယ်ချက်ချင်းမုန်းချင်းဝမ်းနေချင်းဝမ်းသာချင်းဒေါသဖြစ်ချင်းဝမ်းနေချင်းဒါတွေကြုံရမယ်ဒါလူလေခန္ဓာနဲ့တိဆောက်ထားတာလူလေဒါတွေကိုကြုံရမယ်တစ်ဖက်အတိညာဉ်တရားမှာလည်းဘာသာရေးနဲ့တက်ဆိုင်တဲ့အတိညာဉ်နဲ့ control လုပ်တယ်ကို control လုပ်တယ်ကျွန်တော်ပို့ပြီးရင့်ကျက်လာတယ်တတိုင်းတပြည်လုံးကညီကုံမောင်နှမတွေမိဘပြည်သူတွေကအခုလိုမျိုးဝိုင်းပြီးဆဲကြလေ share ကြလေဆဲကြလေ share ကြလေကျွန်တော်ကိုလူပိုတိလေဆဲကြလေ share ကြလေကျွန်တော်ကိုလူပိုတိလေကျွန်တော်ကဘာသာရေးလုပ်ဖို့ပို့ပြီးတော့တိုက်တွန်းဖို့အားပိုရှိလာလေလေအရန်ကျေးဇူးတင်ပါတယ်ဆဲကြတဲ့အတွက်လည်းအရန်ကျေးဇူးတင်တယ်ရှဲကြတဲ့အတွက်လည်းအရန်ကျေးဇူးတင်ပါတယ် because ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဗုဒ္ဓဘာသာမြန်မာလူမျိုးတွေကိုဘာသာရေးလုပ်ဖို့တိုက်တွန်းဖို့အတွက်ကျွန်တော်ခွန်အားပို့ရလို့ပါဘာသာရေးမမေ့ဖို့ဘာသာရေးမပြတ်ဖို့ပို့တိုက်တွန်းဖို့အတွက်ကျွန်တော်ပို့ပြီးခွန်အားရလို့ပါမြန်မြန်แชร์လေလူပိုတိလေမြန်မြန်แชร์လေကျွန်တော်တတိုင်းတပြည်လုံးအော်ဖြစ်နိုင်လို့ရှိရင်တကဘာလုံးများရှင်းရောပြက်ရောအဲ့ဒါလောဘကြီးမယ်နော်ဒီနေရာမှာနည်းနည်းလောဘကြီးမယ်ဘာလို့လဲဆိုတော့ဘာသာရေးလုပ်ဖို့ကျွန်တော်ကတိုက်တွန်းရမှာဖြစ်တဲ့အတွက်တိုက်တွန်းချင်တာဖြစ်တဲ့အတွက်ကျွန်တော်လောဘနည်းနည်းကြီးမယ်နော်တကဘာလုံးကျွန်တော်ကိုတိလေပိုကောင်းလေပဲကျွန်တော်ကိုယ်တိုင်လေဆရာကြီးမဟုတ်ပါဘူးတိတယ်လူတတ်တယ်လူအရန်ကြီးလွန်ကဲပြီးတိနေတောင်တက်နေတောင်တက်တယ်လို့မဟုတ်ပါဘူးဒါပေမဲ့ကျွန်တော်ခုနှစ်ရက်သားသမီးတွေကိုဘာသာရေးလုပ်ဖို့တိုက်တွန်းရတာကျွန်တော်အရန်ကုသိုလ်ရပါတယ်အရန်ဝမ်းသာတယ်အရန်ပီတိဖြစ်တယ်ကိုဘာသာရေးလုပ်ဖို့ပြောလိုက်လို့တယောက်တလီတစ်စိတ်လူတယောက်ရဲ့စိတ်ထဲမှာဘာသာရေးလုပ်ဖို့ဝင်သွားတဲ့ဆိုတော့စိတ်ခံစားချက်ဝင်သွားတဲ့အတိုင်းအတာတစ်ခုမှာကျွန်တော်အတွက်ပီတိအရန်ဖြစ်ရတယ်လို့တဖက်လူအတွက်လည်းကုသိုလ်တွေအရန်ရတယ်အဲ့ဒီအတွက်ဒီနေရာမှာကျွန်တော်နည်းနည်းတော့လောဘကြီးပြရစီမြန်မာတနိုင်ငံလုံးမှာမဟုတ်ကဘာထိပါပေါက်ထွက်သွားပြီစီကောင်းတယ်ကဘာနိုင်ငံကြီးထိပါဆိုင်ဝမ်ဆိုတာကြီးကပေါက်ထွက်သွားပြီစီကျွန်တော်ကျေနပ်တယ်အဲ့ဒီအထိ share ပေးကြပါများများလေးဘာလို့လုံးဆိုတော့ဘာသာတရားမမေ့ကြဘူးဘာသာရေးကိုမမေ့ကြဘူးမိမိကိုယ်ကိုယ်ယုံကြည်ရာဘာသာတရားအားလုံးကိုယုံကြည်လေးနက်စွာနဲ့မမေ့ကြဘူးကုသိုလ်လုပ်ကြဖို့ကျွန်တော်တိုက်တွန်းချင်ပါတယ်ကျွန်တော်အားလုံးဘလောက်ပဲဆဲဆဲဘလောက်ပဲဘလို့အကြမ်းတမ်းဆုံးလူလောကမှာတုံးစရာမရှိတော့လောက်အောင်ကုံသွားပြီဆဲစရာမရှိတော့လောက်အောင်ကိုကုံသွားပြီဆိုတော့ဆဲဒီစကလုံးတွေနဲ့ဘလောက်ပဲသုံးသုံးကျွန်တော်မှာမေတ္တာတစ်ခုပဲထားတယ်ကျွန်တော်အခု message တွေကနေပြီးလာဆဲနေကြတာတွေအများကြီးပဲအမေတွေနဲ့ကင်တုတ်တယ်အဖေတွေနဲ့ကင်တုတ်တယ် it's okay ရတယ်ကျွန်တော်ဘာမှဖြစ်ဘူးကျွန်တော်ခံနိုင်ပါတယ်ကျွန်တော်ခွင့်လွတ်ပါတယ်ခံလဲခံနိုင်ပါတယ်ခွင့်လဲခွင့်လွတ်ပါတယ်တလားဘာလို့ဆိုတော့အဲ့ဒီမေတ္တာတရားရဲ့အနစ်တာရကိုမိတ်ဆွေတို့မသိသေးတဲ့အတွက်ကျွန်တော်လာဆဲတာအဲ့ဒီမေတ္တာတရားရဲ့တကယ်ခံစားမှုအနစ်တာရကိုမသိသေးတဲ့အတွက်ကျွန်တော်လာဆဲကြတာကွန်မန့်မှာဆဲယုံနေအားမရပဲနဲ့ message တီကိုလာဆဲကြတာကျွန်တော်ခွင့်လွတ်တယ်အရန်ခွင့်လွတ်တယ်ကျွန်တော်အပြစ်မယူဘာလို့လဲဆိုတော့အဲ့ဒီလူတွေကတချိန်ကြလို့ရှိရင်အတိတရားရပြီးတော့မှဘာသာရေးလုတ်လိုက်တဲ့အချိန်မှာအတိတရားရသွားလို့ရှိရင်ကျွန်တော်အရန်ကုသိုလ်ရမှာလीကျွန်တော်ကုသိုလ်ရမှာဒီလားဘာသာရေးလုတ်ဖို့အစဲခံအမုန်းခံပြီးဘာသာရေးလုတ်ဖို့စေတနာထားပြီးတော့ဘာသာရေးမမေ့ဖို့ဖျားတရားမမေ့ဖို့ကျွန်တော်ဒီလိုတိုက်တွန်းရတာကျွန်တော်အရန်ပီတိဖြစ်တယ်ကျွန်တော်လျှို့ဝှက်ချက်လည်းပြောပြတယ်နော်ကျွန်တော်မျက်နှာကြည်နေတာကျွန်တော်မျက်နှာလေးဖြူနေတာကျွန်တော်ဘာစကင်ကဲမှမလုပ်ထားဘူးကျွန်တော်ဘာသာရေးရဲ့စွမ်းအားကြောင့်ကျွန်တော်ဒီလိုမျိုးလေးကြည်နေတာပါเนาะအမအဲရာဗယ်လာရီရဲ့တင်တန်းမှာလည်းတင်ထားပါတယ်
เนาะလူတယောက်မှာ energy frequency power ဆိုတာရှိပါတယ်အဲ့ဒီအတွင်းထဲကလာတဲ့ energy frequency power ကကျွန်တော်အေးနေတာဖြစ်တဲ့အတွက်အေးချမ်းနေတာဖြစ်တဲ့အတွက်ကျွန်တော်မှာလောဘဒေါသမောဟနဲတာဖြစ်မရှိဘူးလို့ကျွန်တော်မပြောဘူးเนาะရှိတော့ရှိတယ်เนาะလူခန္ဓာကိုယ်သွေးနဲ့သားနဲ့တိဆောက်ထားတဲ့လူခန္ဓာကိုယ်ဖြစ်တဲ့အတွက်ရှိတော့ရှိတယ်ကျွန်တော်မရှိဘူးလို့တော့မပြောဘူးရှိတော့ရှိတယ်ဒါပေမဲ့နဲနိုင်တမျနဲအောင်အတိတရားနဲ့ control လုပ်တယ်ပေါ့เนาะအတိတရားနဲ့ control လုပ်တယ်နေနိုင်တယ်များနေအောင်စင်ကျင်နေအဲ့ဒီအတွက်ကျွန်တော်ရဲ့ရင်ထဲမှာကျွန်တော်ရဲ့နှလုံးသားထဲမှာအေးချမ်းမှုကိုခံစားရတဲ့အတွက်အေးနေတာဖြစ်တဲ့အတွက်ဒေါသဆိုတာမရှိတဲ့အတွက်ကျွန်တော်မျက်နာမှာကြည်နေတာဖြစ်ပါတယ်အကြည်တက်ထွက်နေတာပေါ့နော်ဒါအားလုံးလူတွေတော်တော်များများပြောကြတယ်အကြည်တက်ဆိုပြီးတုံးကြတယ်ပေါ့နော်ဒါအရက်သုံးစကားပေါ့အရက်သုံးစကားအနေနဲ့ပြောကြတာအကြည်ဓာတ်ထွက်တယ်အကြည်ဓာတ်ထွက်တယ်ဆိုပြီးပြောကြတယ်ပေါ့နော်အဲ့လိုမျိုးကျွန်တော်ရဲ့မျက်နှာမှာအကြည်ဓာတ်ထွက်နေတာပါအခုဆိုရင်လည်းကျွန်တော်အချိန်မှန်နေရာမှန်အတန်မှန်ဒိဋ္ဌံဝင်နေတယ်တရင်ကျုပ်အခါတမယမှာအခုလိုမျိုးဗုဒ္ဓမြတ်စွာဘုရားရှင်ကိုအာယုံပြုပြီးတော့မှဒိဋ္ဌံဝင်ရတာအရန်ချက်တိမင်္ဂလာရှိတယ်အရန်ကြည်နူးစရာကောင်းတယ်အချိန်မှန်အတန်မှန်အဆောင်ရှောက်ပုပ်ကူမမြင်အပ်မြင်အပ်တမာတိဝနှစ်ကောင်းနှစ်မျက်တွေကိုပင်ဖိတ်ပို့ဆောင်ပြီးတော့မှမဟာသမယတုတ်တော်ဒီပဋ္ဌာန်းတုတ်တော်ဒီခုလိုမျိုးရွတ်ဖက်ပူဇော်ရတာဒိဋ္ဌံဝင်ရတာအရန်အေးချမ်းမှုကိုအရန်ခံစားရတယ်။ရှင်ထဲမှာအရန်အေးနေတယ်လို့ခံစားရတယ်။အဲ့ဒီခံစားမှုအဲ့ဒီယတ္တကိုမိတ်ဆွေတို့ကိုခံစားစေခြင်း ਨੇ မိတ်ဆွေတို့သိစေခြင်း ਨੇ မိတ်ဆွေတို့ခံစားစေခြင်း ਨੇ အဲ့ဒီအတွက်ဘလောက်ဆဲဆဲဘလောက်ပဲပါပဲပြောပြောခန္ဒီပါရမီဆိုတဲ့စိတ်ကိုအမြင့်ဆုံးကိုတင်ထားတယ်ကျွန်တော်လေ့ကျင့်ထားတယ်ကျွန်တော်မတုံ့လောက်ဘူးမတုံ့လောက်အောင်ကိုတိဆောက်ထားတယ်ဘလို့အခက်ခဲပဲလာလာဘလို့တိုက်ခိုက်မှုပဲလာလာဘလို့ဆဲဆိုမှုပဲလာလာဘလောက်ပဲကျင့်သုံးကျွန်တော်ခန္ဒီပါရမီကိုကျင့်ကြံထားပါပဲအဲ့တော့ကျွန်တော်မျက်နှာလေးဘာလို့ဖြူနေတာလဲဘာလို့ဝင်းနေတာလဲလို့လာမေးကြတဲ့ပရိသတ်တွေအတွက်လည်းကျွန်တော်အခု live လေးရနေပြီကျွန်တော်တခါလေးဖြည့်ပေးပါတယ်ကျွန်တော်ရဲ့ secret လေဝတ်ချက်ကကျွန်တော်ဘာသာရေးလုပ်လို့ပါနော်ကျွန်တော်ဘာသာရေးလုပ်လို့စိတ်နှလုံးသားထဲမှာအေးချမ်းနေတဲ့အတွက်ကျွန်တော်အခုလိုမျက်နှာမှာအကြည်ဓာတ်ထွက်နေတာပါအေးနေတာပါတကယ်ခံစားကြည့်နော်မိတ်ဆွေတို့တည်လားအဲ့ဒီဘာသာတရားရဲ့အေဂျင့်မှုကိုမိတ်ဆွေတို့တိလာရတဲ့အချိန်တွေးလာရတဲ့အချိန်မှာဆဲခဲ့တာတွေရိုင်းခဲ့တာတွေမိတ်ဆွေတို့နောင်တရလိမ့်မယ်ငါဆဲခဲ့မိပါလားငါနောင်တငါပြောခဲ့မိပါလားကြမ်းခဲ့မိပါလားရိုင်းခဲ့မိပါလားဆိုပြီးနောင်တရကြလိမ့်မယ်မိတ်ဆွေတို့နော်ရှဲပါလွတ်လပ်စွာရှဲပါတတိုင်းတစ်ပြည်လုံးတိလီပူကောင်းလီပဲတကဘာလုံးတိလီပူကောင်းလီပဲဝါစိန်နီကဘာသိမ့်ကြီးဟဲ့တဲ့ဝါစိန်နီကဘာသိမ့်ကြီးဟဲ့တဲ့ဆိုင်ဝမ်းနဲ့ဟဲ့တဲ့တလောကလုံးမှာတယောက်တည်းရှိတယ်ဆိုင်ဝမ်းနဲ့ဟဲ့တဲ့ဘာလို့လဲဆိုဘာသာရေးတိုက်တွန်းမှုအတွက်ပါတခြားတော့မဟုတ်ပါဘူးခொနည်းသားသမီးတွေဘာသာရေးလောက်ကြဖို့ဘာသာရေးမေ့နေလို့ရှိရင်ဘာသာရေးမမေ့ကြဖို့ကျွန်တော်တိုက်တွန်းခြင်းပါလေအဲ့တော့โอเคแชร์ကြပါများๆလေးแชร์ကြပါဒါမှသာလျင်ဘာသာတရားရဲ့အနှစ်သာရကိုအားလုံးသိပါပါအဲ့တော့
တော်ပဲเนาะဒီလိုမျိုးကြည့်ရှုသူများနေတဲ့အချိန်မှာလူတိနေတဲ့အချိန်မှာအရက်သုံးစကားပေါ့အတန်ရှင်ဖြစ်နေတဲ့အချိန်မှာအတန်ရှင်ဖြစ်နေတဲ့အချိန်မှာလူတိနေတဲ့အချိန်မှာအတန်ရှင်ပိုဖြစ်နေတဲ့အချိန်မှာကျွန်တော်ဝေမျှစရာလေးတစ်ခုရှိပါတယ်နော်ဒါအရက်သုံးစကားလေးတစ်ခုအနေနဲ့အတန်ရှင်ပေါ့အတန်ရှင်အတန်ရှင်အတက်အတန်ရှင်ဝင်ယူနေတာလေလို့ဖြစ်နေတဲ့အချိန်မှာကျွန်တော်ပြောစရာလေးတစ်ခုရှိပါတယ်များများ share ပါများများပြောပါเนาะတကဘာလုံးတိလီပိုကောင်းလီပဲเนาะတကဘာလုံး sign 1ဆိုတာကိုနံပါတ်1ကျွန်တော်နာမည်ဒီ1နံပါတ်1เนาะတကဘာလုံးမှာတယောက်ပဲရှိတယ် sign 1เนาะတကဘာလုံးကိုဘာသာရေးလုပ်ဖို့တိုက်တွန်းခြင်းနဲ့တနိုင်ငံလုံးကိုဘာသာရေးလုပ်ဖို့မြတ်တာတရားကိုနှလုံးသွင်းမှုအရန်အေးချမ်းနေဆိုတာကိုလက်ကင်ထားဖို့ကျွန်တော်တိုက်တွန်းခြင်းနဲ့နော်အဲ့တော့ဘာလေးကျွန်တော်ဝေမျှမလဲဆိုတော့โอเคပြမယ်နော်โอเคโอเคပြပါမယ်ပြပါမယ်ပြပါမယ်ဒီစာအုပ်ကလေးเนาะဒီစာအုပ်ကလေးကို recommend ပေးပါတယ်เนาะဒီ live ကိုကြည့်ဖြစ်တယ်ဆိုလို့ရှိရင်ဗုဒ္ဓဘာသာဝင်သူတော်စင်သူတော်သူမြေလောင်းအပေါင်းတို့ခொနည်းအသာသမီးအပေါင်းတို့ညီကိုမောင်နှမအပေါင်းတို့ဒီ live ကလေးကိုကြည့်နေကြမယ်ဆိုလို့ရှိရင်ဒီစာအုပ်ကလေးကိုဖတ်ဖို့ရအတွက်ကျွန်တော် recommend ပေးပါတယ်เนาะဒီစာအုပ်ကလေးဒီအရန်ကိုညံအလင်းပွင့်စေတဲ့စာအုပ်ကလေးပါအခုလိုမျိုးအမောင်ဖုံးနေတဲ့ခေတ်မှာအခုလိုမျိုးမိစ္ဆာအားကောင်းနေတဲ့ခေတ်မှာအမောင်ဖုံးနေတဲ့ခေတ်မှာဒီစာအုပ်ကလေးကိုဝယ်ပြီးတော့မှစာဖတ်ပရိသတ်တွေပေါ့နော်စာဖတ်ပရိသတ်တွေစိတ်ဝင်စားတယ်ဆိုလို့ရှိရင်ဖတ်ကြည့်ပါအင်မတန်ကိုတကယ်ကိုကောင်းတဲ့စာအုပ်ကလေးပါနော်အဲ့တော့တိုက်တော့ပါတယ်ဝင်စင်းတူဟုံးမှလည်းဝယ်လို့ရပါတယ်နော်ကျွန်တော်ခုမှစဖတ်နေတာဒီမယ်เนาะကျွန်တော်မှတ်ထားတယ်ကျွန်တော်ဖတ်နေတာဒီမယ်နီကျွန်တော်မှတ်ထားတာဒါဒီရောက်နေပြီဆိုတာလေးကိုကျွန်တော်မှတ်ထားတာပါเนาะတွေ့လားเนาะဒါကျွန်တော်မှတ်ထားတာပါဒါဒီစာအုပ်ကအရန်ကောင်းပါတယ်ဒီစာအုပ်ကလေးဖတ်ပါเนาะဒါညံအလင်းကိုထိုးပြထားတဲ့စာအုပ်ကလေးပါเนาะတင်းအောင်နောက်ဤအခြေခံအချက်လက်များเนาะဒီထဲမှာဒီ live ထဲမှာတန်ဃာတော်တွေပါတယ်လူကြီးတွေပါတယ်စာဖတ်ပရိသတ်တွေပါတယ်နော်တန်ဃာတော်တွေစာဖတ်ပရိသတ်တွေအတွက်ကိုဒီစာအုပ်ကလေးကိုကျွန်တော် recommend ပေးပါတယ်နော်ဒီစာအုပ်ကလေးကို recommend ပေးပါတယ်ဒါလေးကိုဝယ်ဖတ်ပါလို့ recommend ပေးပါတယ်နော်အဲ့တော့လောလောဆယ်မှာကျွန်တော်အိုက်စာကိုလေးကျွန်တော်ဖတ်နေတယ်နော်ပို့ပြီးတော့မှပါဝါပို့မြင့်လာတယ်ခန္ဒီပါရမီပို့မြင့်လာတယ်နှလုံးသားမှာနေရတာပို့ပြီးအေးချမ်းလာတယ်တနိုင်ငံလုံးတတိုင်းတပြည်လုံးပူလောင်နေတဲ့အချိန်မှာအမုန်းတရားတွေနဲ့အာဃာတတရားတွေနဲ့ပူလောင်နေတဲ့အချိန်မှာအေးချမ်းကိုကိုကိုအေးချမ်းအောင်နေရတာအရန်ကိုစက်တည်မင်္ဂလာရှိပါတယ်မိတ်ဆွေတို့နေကြည့်ကြည့်ပါနော်မေတ္တာတရားကိုခံစားကြည့်ကြည့်ပါမိတ်ဆွေတို့ခံစားရပါလိမ့်မယ်နော်ကျွန်တော်ကတော့ဘာသာရေးလုပ်ဖို့မိတ်ဆွေတို့ဘလောက်ဆဲဆဲဘလိုပဲပြောပြောကျွန်တော်ကတော့ဘာသာရေးလုပ်ဖို့တိုက်တွန်းနေရအောင်ပါပဲဘာသာရေးမမေ့ဖို့တိုက်တွန်းနေရအောင်ပါပဲကျေးဇူးအများကြီးတင်ပါတယ်နော်ညအခန်းကြီးလေးမှာအခုလိုမျိုးဘာသာရေးလုပ်ဖို့လာပြီးတိုက်တွန်းနှိုးဆော်ပေးရတဲ့အတွက်အရန်ဝမ်းသာပါတယ်ရန်ကျေးဇူးတင်ပါတယ်နော်
ဘလောက်ပဲဆဲကြဆဲကြဘလို့ပဲဆဲကြဆဲကြတကယ်ပါလုံးကရှိတဲ့တကယ်ပါလုံးကကြည်နေတဲ့မြန်မာပြည်အကုန်လုံးကိုကျွန်တော်ချက်တယ်နော်ဒါတကယ်ပါလုံးဆိုအကုန်ပါသွားပြီနော်တကယ်ပါလုံးမှာကြည်နေတဲ့တကယ်ပါလုံးမှာရောက်နေတဲ့မြန်မာအားလုံးကိုကျွန်တော်မေတ္တာတရားထားတယ်မေတ္တာထားတယ်ကျွန်တော်ချက်တယ်ဘလောက်ဆဲဆဲဘလောက်တိုက်ခိုက်တိုက်ခိုက်ဘလူတွေပဲကြိုက်တယ်လို့ဝေဖန်များကျွန်တော်ကိုဘလို့ပဲဝေဖန်ဝေဖန်ကြိုက်တယ်လို့ဝေဖန်ရားစရာမရှိတော့တော့အောင်ကိုစုပ်ပြတ်တန်းနေအောင်ဝေဖန်ကျွန်တော်ခွင့်လွတ်ထားပြီးသားဖြစ်တဲ့အတွက်ကျွန်တော်စိတ်မှာဘာမှမရှိဘူး clear ကျွန်တော်ရဲ့ frequency energy မှာ clear ဖြစ်တဲ့အတွက်ကျွန်တော် e channel ကျွန်တော်ဘာမှမရှိဘူးကျွန်တော်မျက်နှာကိုကြည့်လေ e channelနော်အဲ့တော့မိတ်ဆွေတို့တငငချင်းတို့နမိတ်နေနော်ဖရာတရားလုပ်ပါနော်ကျွန်တော်အားလုံးချစ်တယ်အားလုံးလေးစားတယ်အမုန်းခံပြီးတော့အစဲခံပြီးတော့ကျွန်တော်ရဲ့အာဏာဇက်တီကျွန်တော်ရဲ့ပါဝါတီတနိုင်ငံလုံးကိုဖောင်းကနေပြန့်လာဖြစ်တဲ့အတွက်အဲ့ဒီအာဏာဇက်ပါဝါကိုအတုံးချပြီးတော့မှကျွန်တော်ဘာသာရေးလုပ်ဖို့တိုက်တွန်းပါတယ်ကျွန်တော်ဘာသာရေးလုပ်ဖို့နှိုးဆော်ပါတယ်ဘာသာရေးမမေ့ပါနဲ့လို့เนาะကျွန်တော်အားလုံးချစ်တယ်မေတ္တာတရားဆိုတာရောင်ပြန်ပါတယ်ကျွန်တော်ရဲ့မေတ္တာတရားဒီတကယ်ပါလုံးမှာရှိတဲ့မြန်မာလူထုရဲ့နှလုံးသားတွေကိုရောက်သွားတဲ့အချိန်မှာကျွန်တော်ရဲ့စေတနာတွေကိုနားလည်လာမှာပါမြင်လာမှာပါအချိန်တော့လိုတာပေါ့အချိန်တော့တိဆောက်အောင်မှာပေါ့ချက်ချင်းတော့ပဲရမလဲအချိန်တော့လိုတာပေါ့เนาะတကယ်ပါလုံးမှာရှိတဲ့မြန်မာပြည်ကျွန်တော်စေတနာကျွန်တော်မေတ္တာတရားကိုဘာသာရေးလုပ်ဖို့ကျွန်တော်တိုက်တွန်းနေကျွန်တော်ရဲ့စေတနာတရားကိုတကယ်ပါလုံးမှာရောက်နေတဲ့မြန်မာကြီးအကိုမောင်နှမများအကုန်လုံးမြင်လာပါလိမ့်မယ်အချိန်တော့ယူရမယ်ကျွန်တော်တစ်ချိန်တစ်ခါတည်းနဲ့တော့မရဘူးအချိန်တော့ယူရမယ်နော်အခုလိုဘာသာရေးလုပ်ဖို့တိုက်တွန်းပေးရတဲ့အတွက်ကျွန်တော်အများကြီးကျေးဇူးတင်ပါတယ်နောက်လဲကျွန်တော်တိုက်တွန်းပေးနေဦးမယ်နော်ဘာသာရေးလုပ်ဖို့ကျွန်တော်တိုက်တွန်းပေးနေဦးမယ်ဖရားတရားများများလုပ်ပါနော်တမာတိအားကောင်းတိဆောက်ပါခဏီပါတပင်တိခဏနိုင်အောင်များများတိဆောက်ပါနော်အားလုံးပဲယခုလိုကိုဗစ်ကာလမှာအလုတ်ကိုင်းနေအများဆုံးအဆင်ပြေပါစေဝင်ငွေတွေအများဆုံးကောင်းမွန်ပါစေဒေါသတွေအများကြီးလျှော့နိုင်ကြပါစေမောဟတွေအများကြီးလျှော့နိုင်ကြပါစေအတိတရားတို့နိုင်ငံပြည်သူတွေတို့ပြည်သူသားတွေအတိတရားအမြန်ဆုံးဝင်ပါစေမေတ္တာတရားအမြန်ဆုံးဝင်ပါစေလို့ကျွန်တော်ဆုမကောင်းတောင်းနေတယ်ကျွန်တော်အချိန်မှန်နေရာမှန်အတန်မှန်အဋိဌံကျွန်တော်မပြတ်ကျွန်တော်ဝင်ရောက်နေပါတယ်เนาะကျွန်တော်အရန်နေလို့ကောင်းတယ်အေးချမ်းနေတယ်ကျွန်တော်โอเคအဲ့တော့အစစအရာရာ NDA ကင်းပေးရှင်းကြပါစေ။နော်။အတိုက်ခိုက်တွေကင်းကြပါစေ။ NDA ကင်းပေးရှင်းကြပါစေ။ခொနည်းတာသမီးအားလုံးအယုတ်အလက်အမျက်မရွေးအကုန်လုံးပါတယ်။တကယ်ပါလုံးဝမြန်မာပြည်နော်အကုန်ပါတယ်နော်။တကယ်ပါလုံးမှာရှိနေတဲ့မြန်မာပြည်အကုန်လုံးကျွန်တော်မေတ္တာပို့ပေးမယ်နော်။မေတ္တာတရားအေးနဲ့အေးချမ်းကြပါစေလို့ကျွန်တော်မေတ္တာပို့ပေးပါမယ်။အဲ့ဒီမေတ္တာတရားကိုတိလာအောင်လုပ်နော်တခါတည်းနဲ့တော့မရဘူးတိုက်တွန်းဖို့ရတော့ကျွန်တော်အချိန်ချင်းတိုက်တွန်းရမှာနော်အဲ့တော့အေဂျင့်မှုကိုစတင်တွေ့ရှိလာရပါလိမ့်မယ်โอเคအဲ့တော့နောက်နောက်လည်းအမြဲတမ်းဘာသာရေးလုပ်ဖို့တိုက်တွန်းနေမယ်နော်ကျေးဇူးအများကြီးတင်ပါတယ်အားလုံးချစ်တယ် message မှာလာဆဲနေတဲ့ညီကိုမောင်နှမတွေရော comment မှာကြားရမရှိအောင်လာစဲနေတဲ့ညီကိုမောင်နှမတွေရောကျွန်တော်ခွင့်လွှတ်ထားပြီးသားခွင့်လွှတ်တယ်။ဘာစိတ်မှမရှိဘူးခွင့်လွှတ်တယ်ချစ်တယ်။နော်ဆဲနေတဲ့ညီကိုမောင်နှမတွေရဲ့မိဘတွေကိုလည်းကျွန်တော်ချစ်တယ်ကျွန်တော်မိဘတွေနဲ့ထပ်တူကျွန်တော်ချစ်တယ်။ဆဲနေတဲ့ညီကိုမောင်နှမတွေရဲ့မိဘတွေမောင်နှမတွေကိုလည်းကျွန်တော်ချစ်တယ်။နော်ကျေးဇူးများကြီးတင်ပါတယ်။များများလေးရှယ်နော်ဒါမှကဘာတိပေါက်ထွက်သွားမှကျွန်တော်ကဘာသာရေးလုပ်ဖို့တိုက်တွန်းလို့ရမှာလေပါဝါပူကြီးလာမှအာနဇက်ပူကြီးလာမှကျွန်တော်ပို့ပြီးတိုက်တွန်းလို့ရမှာနော်ကျေးဇူးအများကြီးတင်ပါတယ်